ရာဗီကိုမှာဗီတာမင်နဲ့သတ္တုဓာတ်18မျိုးဂျင်ဆင်ရိုင်ဂျယ်လီတို့ပေါင်းစပ်ပါဝင်လာကြောင်းနှိမ့်ချစွာအိပ်ပျော်စေပြီးအာရင်ဖြစ်နေလို့ထလာစေပါပါနေ့တဲ့တိုင်းတော့ ready ပဲနော်နှိမ့်ချစွာအိပ်ပျော်ပြီးအာရင်ဖြစ်နေလို့ထဖို့ရာဗီကိုနဲ့အားပြည့်စုံနိုင်ငံတော်ကြီးညိုပြည့်စုံမှုနဲ့ဖန်ဝရံအထောက်ခံထားရတဲ့ဥလှဆွေခေါ်ဘူးလတ်လှဆွေဟာတနေ့ကြော်ကြာထွက်ပြေးတင်းရှောင်နေရကနေဒီကနေ့ဒီဇင်ဘာ28ရက်နေ့မှာတော့ကိုရိုင်းလာရောက်အဖမ်းခံခဲ့ပြီးရမန်နှစ်ပတ်ယူကအင်းစိန်အချင်းထောင်ကိုပို့လိုက်ကြောင်းရန်ကုန်နောက်ပိုင်းခေတရားရုံးကသိရပါဗျ။ဥလှဆွေဟာဒီကနေ့ဒီဇင်ဘာ28ရက်နေ့မှာတကုံမြို့နယ်မှာရှိတဲ့အနောက်ပိုင်းခရိုင်ရဲတပ်ဖွဲ့ရုံးကိုကိုရိုင်းလာရောက်အဖမ်းခံခဲ့တာဖြစ်ပါတယ်။ရစသက်ကြီးဥပဒေပုံမှန်114ကာကြီးနဲ့အမှုဖွဲ့ခံထားရတဲ့ဥလှဆွေကိုရန်ကုန်နောက်ပိုင်းခေတရားရုံးမှရုံးထုတ်ခဲ့ပြီးတော့တရားရုံးကရာဇဝတ်ကြီးမှုအမှတ်130မြင်းဆောင်2020အဖြစ်ပြောင်းလဲဖွင့်လှစ်ခဲ့တယ်လို့ရန်ကုန်နောက်ပိုင်းခရိုင်တရားရုံးသတင်းနဲ့ပြန်ကြားရေးအရာရှိဦးစစောထွန်းကဆိုပါတယ်။အဲဒီနောက်မှာတော့ရမန်နှစ်ပတ်ရယူကရုံးချင်းကိုတော့လာမယ့်ဇန်နဝါရီလ17ရက်နေ့ကိုချိန်ဆခဲ့ပြီးအင်းစိန်အချင်းထောင်ကိုပို့ဆောင်ခဲ့ပါတယ်။ဒါတော့ပြန်လဲဖန်ဆီးရမိတဲ့အတွက်ကြောင့်ကျွန်တော်တရားမှတ်113ကုန်ဒုတိယပိုင်းကတော့ရာဇဝတ်ကြီးပြန်ဖွင့်ရတာ။အခုကတော့လူရှိရောက်တယ်။ဒါပေမဲ့ဟုတ်ခုမှစစ်ခဲ့တဲ့ကိစ္စကဒီလူလူဟိုအကုန်လုံးပြန်ဆက်မှာစစ်ခဲ့တဲ့တပ်တွေအကုန်လုံးဒီရုံးရှိမှာတရားခံရှိမှောက်မှာတရားခံလဲဥရင်းညင်ကြီးခုခံချိပန်းဝင်ရှိမှာဖြစ်ပါ။သူကလည်းရှိနေငါးရန်ထုတ်ကြည့်လို့ကြောင့်တင်ပြရတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီတော့ရှင်းနေပါပါတင်ဖို့အတွက်ယုံကြည်ပေးရတာဖြစ်ပါတယ်။ဥလာစီဟာပြည်ခိုင်မျိုးပါတီကအမျိုးသားလွတ်တော်ကိုယ်စားလှယ်ဟောင်းတဦးဖြစ်ပြီးတနည်းကြော်ကြာထွက်ပြေးတင်းရှောင်နေရကနေဒီကနေ့မှလာရောက်အဖမ်းခံခဲ့တာဖြစ်ပါတယ်။သူရဲ့အမှုကိုတော့အစကနေပြန်လဲစစ်ဆေးသွားမှာဖြစ်တယ်လို့လဲရဲကုန်အနောက်ပိုင်းခရိုင်တရားရုံးသတင်းနဲ့ပြန်ကြားရေးအရာရှိဦးစစောထွန်းကဆိုပါတယ်အစကနေပြန်လဲစစ်ဆေးတာပါသူရဲ့သဘောတဘာဝတရားခံမျက်ကွင်မှာစစ်ထားတဲ့အခါတွေဟာဟိုတရားခံပြည်အမှုမှာစစ်တဲ့ကိစ္စတွေဖြစ်ပါတယ်တရားခံမိလာတဲ့ဆိုရင်တော့ကျွန်တော်တို့ကတရားခံအရှိမောက်မှာဒီကျွန်တော်တို့ဒီ fair trial standards တွေနဲ့ဒီစစ်ဆေးရတာဖြစ်ပါဆွေးထားတဲ့ပုံမှန်နဲ့လှုပ်ထားတဲ့လှုပ်ရည်ဟာထိုက်တန်မှုမရှိဘူးလို့ယူဆတဲ့အတွက်တင်းရှောင်နေတာဖြစ်ပြီးအခု2020ရွေးကောက်ပွဲပြီးနောက်ပိုင်းရိုးသားတဲ့မဲဆန္ဒရှင်တွေဘက်ကရက်တီခြင်းလို့အခုလိုထွက်လာတာဖြစ်တယ်လို့လည်းအဖမ်းမခံမီအွန်လိုင်းမှာပြန့်နှံ့နေတဲ့ဥလဆွေရဲ့ရုပ်သံအင်တာဗျူးမှာထည့်သွင်းပြောထားတာကိုတွေ့ရပါတယ်။ဥလဆွေဟာ2019ခုနှစ်ဩဂတ်လ3ရက်ကမဟာဗနူလာပန်းချက်ရှိမှာပြုလုပ်တဲ့အမေရိကန်နိုင်ငံမှာမြန်မာတပ်မတော်ထိတ်တန့်အရာရှိများအပေါ်အရေးယူပိတ်ဆို့မှုများအားဆန့်ကျင်ရှုတ်ချောက်ပွဲမှာလက်ရှိအစိုးရအဖွဲ့အကြီးအကဲတွေရုံးထိုင်တဲ့နေရာတွေအပေါ်အမေရိကန်ကဘုံကျဲစီခြင်းကြောင့်လက်ရှိအစိုးရကိုပြောင်းလဲတဲ့အစိုးရတက်မတော်ကိုမကောက်ွဲတဲ့အစိုးရစသဖြင့်အစိုးရယုံတမရယုံအတိုင်းမကန်ယုံတို့ကိုပါပုတ်ခတ်ပြောဆိုခဲ့ပါတယ်။ဥလားစီရဲ့အဲ့ဒီလိုပြောဆိုချက်တည်းဟာနိုင်ငံတော်အစိုးရအပေါ်ထိခိုက်စော်ကားတယ်လို့ဆိုပြီးတော့ကျော်ရသားမြို့နယ်ဒုတိယအထွေထွေအုပ်ချုပ်ရေးမှူးဦးမျိုးမြင့်ကအမှုဖွင့်တိုင်ကြားခဲ့တာဖြစ်ပြီးအမှုနဲ့ပတ်သက်လို့တရားလိုနဲ့တရားလိုပြသက်သေ6ဦးပြထားတယ်လို့လည်းသိရပါတယ်။ဥလားစွေကိုအမှုဖွင့်ထားတဲ့ရစသက်ကြီးဥပဒေပုံမှန်124ကာကြီးဟာပြစ်မှုထင်ရှားပါကထောင်ဒဏ်120အပြင်ငွေဒဏ်လဲချမှတ်နိုင်တယ်လို့သိရပါတယ်။ဒီမှာကတော့လက်ရတနာပို့ပါ။